မင်းစီယောင်ဝါလို့ဘက်ပလစ်ကိုချပြတဲ့အချင်းမျိုးတွေကြတော့ကျွန်တော်တို့ရှောင်းရယ်ဆောင်းရယ်နေရှိလာတာအမှတ်ကလေးတွေနားထောင်လို့မတင်တာတွေရှိရယ်ကျွန်တော်တို့ကကျွန်တော်တို့ကြိုက်တာပဲဆိုမယ်ကျွန်တော်တို့ရင်ထဲတွေ့တာပဲဆိုမယ်ဘသူတွေမကြိုက်တော့လာမနားထောင်နဲ့ဆိုတော့စိတ်မျိုးနဲ့အရင်တော့ဖန်တီးခဲ့ဘူးရယ်ဒါမဲ့အဲ့ဒါကျွန်တော်အတ္တရန်ကြီးရကြအနာဂရောင်းဆိုချင်းတယောက်ဘွားကနေနိုင်ငံကျော်ဟီးဟော့ဆိုတော့တယောက်ဖြစ်လာတဲ့ကျက်ဖကလူငယ်ဆိုချင်းတွေနားမလည်ကြသေးတဲ့အနာဂရောင်းနဲ့မင်းစတရင်ဂီတလောကအကြောင်းကိုပရိသတ်တွေသိဖို့ပြောပြခဲ့ပါတယ်။များသောအားဖြင့်လူတွေနားမလည်ကြတာပါ။အခွင့်မထွက်သေးဘဲနဲ့နာမည်ရလာရင်အနာဂရောင်းမှာနာမည်ကြီးတယ်လို့ကျွန်တော်ကယူဆတယ်။ပြီးသွားရင်အခွင့်ထွက်တယ်နာမည်ကြီးတယ်။အဲ့ဒါဆိုရင်တော့ကျွန်တော်မင်းစတရင်လူဒါပါပဲတိတ်သူတူးမရှိပါဘူး။အရင်ရတဲ့ဆိုင်ရင်တော့ဒီအနာဂရောင်းမှာအခွင့်ရေးလေးတစ်ခုထည့်ရတယ်ပေါ့။အဲသို့သောအနာဂရောင်းလူတွေယက်တိကြတဲ့ပုံစံအရတော့သူတို့ main field ကိုသိပြီးတော့လက်လည်းမတက်ချင်ဘူးဆက်လို့စိတ်လည်းသိမရှိဘူးအာသူတို့အနာဂရောင်းမှာပုံပြသူရဲ့ကိုပိုင်ဆိုရိုအေဗန်ကတော့လာမယ့်6လပိုင်းမှာထွက်ဖို့ရှိနေပြီးအခုဆိုရင်ကျက်ဖာအရင်နဲ့မတူပဲမိဘစကားနားထောင်နေသူဖြစ်နေပြီလို့ပြောပါတယ်လည်းကောင်းပါလေပြီးရင်အိမ်ကမိဘစကားနားမထောင်ဘူးအာယူတီလေးစားရကောင်းမှန်းမသိဘူးယူတီရဲ့လေးစားချစ်တယ်ဒါမဲ့အနောက်ပါစံလိုက်ပြီးတော့သုံးမစကားကိုမလိုက်နိုင်အခုတော့အားလုံးဆက်နေမှာပါဆိုလိုဝေတော်တော်ရေးနေပါတယ်အခုလောဆယ်တော့6ပုံပြီးပါပါပြီဒီ2018 6လပိုင်းကတော့အခုထုတ်ဖြစ်ပါတယ်